ရိတ္တများအားလုံးပဲမင်္ဂလာပါမြန်မာရုပ်ရှင်နေပြည်မှာရောစီးပွားရေးလောကမှာပါအောင်မြင်မှုပေါင်းများစွာနဲ့ရပ်တည်နေတဲ့မင်းသမီးမှုဟဲကိုရဲ့မကြသေးမီကပြုလုပ်ခဲ့တဲ့အင်တာဗျူးတစ်ခုဟာပရိသတ်တွေကြားမှာအတော်လေးကိုဟိုတန်တီတန်ထွက်သွားခဲ့ပါတယ်ပရိသတ်တွေအမြဲတမ်းတွေ့မြင်နေကြမှုဟဲကိုစမတ်ချပြီးတည်ငြိမ်တဲ့ပုံစံမဟုတ်ပဲစိတ်ထဲမှာရှိတဲ့ရင်တွန်းခံစားချက်နဲ့ရင်မှန်ချက်တွေကိုအကန့်အသတ်မရှိပုံပန်းလန်းလန်းထုတ်ပြခဲ့တာကြောင့်လူမှုကွန်ရက်ပေါ်မှာကြရက်အတော်လေးထားသွားခဲ့ပါတယ်အထူးသဖြင့် UFC စင်ခေါ်ပွဲတွေနဲ့ကမ္ဘာအဆင့်မှာအောင်မြင်မှုတွေပိုင်ဆိုင်ထားတဲ့ MMA ထိုးတဲ့သူဂျော့ရှူအဘန်ရဲ့ရရှိထားတဲ့အောင်မြင်မှုကြောကြားမှုနဲ့စီးပွားရေးဥစ္စာချန်တာမှုကိုအားကြမြင့်မောကြောင်းထုတ်ဖော်ပြောဆိုခဲ့တာဖြစ်ပါတယ်။ဒါကြောင့်ရိုးရိုးရှင်းရှင်းအားကြယုံတယ်မဟုတ်ပဲဒီလိုအောင်မြင်မှုမျိုးကိုငါကလို့ရင်ဘယ်သူမှမဖြစ်ရဘူး။ငါပဲရရှိရမယ်ဆိုတဲ့ပြန်ထန်လာတဲ့ပြိုင်ဆိုင်လိုစိတ်နဲ့ခံယူချက်ကိုထုတ်ဖော်ပြောဆိုကြခဲ့တာဖြစ်လို့ပရိသတ်တွေအများပြားကအန်အားတန်သွားစေခဲ့ပါတယ်။တကယ်တော့မိုဟန်ကိုဆိုတဲ့အနုပညာရှင်ဟာဘဝမှာအမြဲတမ်းထိတ်ဆုံးရအောင်စ조사ခြင်းနဲ့စိတ်သက်ရှိသူတို့အဖြစ်ထင်ရှားပါတယ်။အနုပညာလောကမှာစတင်ခြေလှမ်းလန့်ချိန်ကလေးကသူမရဲ့ရည်တည်မှုဝတ်စားဆင်ရဲမှုနဲ့အလို့အပေါ်ထားရှိတဲ့စိတ်စေတနာတွေဟာသူများနဲ့မတူပဲတည်တံ့ထန်ထွန်းနေခဲ့တာဖြစ်ပါတယ်။ဂျော်ရှူအာဘန်ရရှိထားတဲ့ကပတ်အဆက်အတင်မှပြုခံရမှုနဲ့ကြီးမားတဲ့ငွေကြေးအကျိုးမြတ်တွေဟာစိန်ခေါ်မှုကိုနှစ်သက်တဲ့မိုဟေကိုလိုအမျိုးသမီးတယောက်အတွက်အားကျစရာလုံခြုံမှုတစ်ခုဖြစ်ခဲ့ပါပုံရပါတယ်။ဘယ်သူမှမလုပ်နိုင်တာကိုငါပဲလုပ်ပြမယ်။ဘယ်သူမှမရနိုင်တဲ့အောင်မြင်မှုကိုငါကလွတ်ရန်ဘယ်သူမှမရစေရဘူးဆိုတဲ့ခံယူချက်ဟာအချို့အတော်လွန်ခဲ့တယ်လို့ထင်ရပေမဲ့စီးပွားရေးနဲ့အောင်မြင်မှုလောကတွေမှာတော့တာဟာပြန်ရင်ဖက်တွေကိုကျော်ဖြစ်နိုင်ဖို့အန်အားကြီးမားတဲ့စိတ်ဓာတ်တွေတန်အားတွေတစ်ခုဖြစ်ပါတယ်ဒီအင်တာဗျူးဟာမိုဟေကိုရဲ့စိတ်ထဲမှာရှိတဲ့ပွန်ပွန်လန်းလန်းရမှန်းချက်တွေကိုဖော်ပြလိုက်တာဖြစ်ပြီးပရိသတ်တွေအတော်မတူညီတဲ့ယူပါထောက်ပေါင်းများစွာကနေဆွေးနွေးစရာကောင်းစံတစ်ခုဖြစ်လာခဲ့ပါတယ်အနုပညာရှင်တယောက်အနေနဲ့ရိုးရာပုံစံခွက်ထေကထွက်ပြီးမိမိရဲ့တကယ်စန္ဒာနဲ့အောင်မြင်ခြင်းစိတ်ကိုပြောင်းချထုတ်ဖော်ပြောဆိုဝန္တာဟာဒုမရဲ့ရည်ရမှုကိုပေါ်လွင်စေတာလည်းဖြစ်ပါတယ်။ဂျော်ရှူဘန်ရဲ့အောင်မြင်မှုတွေကိုမမော်ပြီးငါကလွင့်ရင်ဘယ်သူမှမဖြစ်စေရဘူးဆိုတဲ့ဒီအဖြစ်ဟာမိုဟေကိုရဲ့နောင်လာမဲ့လှူရှာမှုတွေနဲ့စီးပွားရေးခြေလှမ်းတွေအတွက်ဘလို့အရှိန်အဟုန်တွေဆောင်ကျင်းပေးမလဲဆိုတာကတော့စိတ်ဝင်စားဖွယ်ဆောင်ကြည့်ရတော့မှဖြစ်ပါတယ်။အားလုံးရဲ့ရင်ထဲမှာမတူညီတဲ့အမြင်တွေကျန်ရက်ခဲ့စေတဲ့ဒီအင်တာဗျူးဟာတန်တရားဖြစ်လက်ရှိအနုပညာလောကမှာရေပန်းအစားဆုံးနဲ့အပြိုးများဆုံးတဲ့တစ်ခုဖြစ်နေစေပါ